အဲ့လိုအားလုံးမင်္ဂလာပါထုံးစံလေးကျွန်တော်ကတော့ဒီဗီဘာလောက်တာကျွန်တော်မတင်ရတည်းခါတော့ဗီဒီယိုဘာလေးကျွန်တော်မတင်ပြလိုက်ဘူးကျွန်တော်ကိုယ်တိုင်တော်တော်လေးဖျားနေပါတော့အဲ့တော့ကျွန်တော်ဒီနေ့လဲဒီကျွန်တော်လိုရတော့ကောင်းပါလိမ့်မယ်ခေါင်းတော်တော်လေးပိတ်နေရဆိုတော့ကျွန်တော်ပြောစရာလေးရှိလို့လည်းမတက်လာတော့ဘောနော်အဲ့တော့နည်းနည်းသိသိခံပြီးနားထောင်ပါလို့ကျွန်တော်ပြောချင်တယ်ကျွန်တော်လည်းစူးစမ်းပြီးတော့ဒီဗီဒီယိုဘာအတူလေးကိုရိုက်ကြတာဆိုတော့အဲ့တော့ကျွန်တော်အဓိကပြောချင်တာဘာလဲဆိုတော့ကျွန်တော်တို့ဟိုပဲချဲရမြောက်မြင်ပါဟိုတော့ဒါကျွန်တော်တို့အမျိုးဘာသာတန်တနာဆိုပြီးလောကဆက်ဆက်တိမခံနိုင်ပုံမှာတော့ဒါကျွန်တော်တို့ငါတို့အမျိုးဘာသာတန်တနာကိုမထိနိုင်ဆိုပြီးတော့ကျွန်တော်တို့မင်းအောင်လိုက်ခိုင်းမမြအောင်လှုပ်ပြီးရှာတဲ့လမ်းပေါ်မှာ9000စားတွေကိုဆွတ်ဆူပြီးဒါကျွန်တော်တို့လမ်းပေါ်တက်ခိုင်းပြီးတော့ထောက်ခံပွဲတွေလုပ်တဲ့ဒါကျွန်တော်တို့ Michael ကျုံမြင့်ဆိုတဲ့အကောင်ကသူတို့ရဲ့ဒါကျွန်တော်တို့ချက်ဖို့ခေါင်းဆောင်ဒီကျွန်တော်တို့ KE ကိုခွေးနဲ့နှိုင်းပြီးတော့ဆဲထားတဲ့ကိစ္စလေးမျိုးစီမှတက်လာတယ်ဘောနော်အဲ့တော့သူကိုယ်တိုင်ကတော့ဒီ Facebook status ကသူတင်ထားတဲ့ post ကိုဖျက်လိုက်ပြီးမဲ့လေတချို့ကလည်းအမိရရယူထားတဲ့အမိသားသမီးတွေကိုကျွန်တော်ချီးကျူးတယ်အဲ့တော့သူတို့ဘောမှာအချင်းချင်းသာသူတို့ complaint ပြန်တက်ထားတဲ့ဒီကျွန်တော်ချက်ဖို့ပါတီကလည်းအရေးယူမလားဆိုတော့မသိသေးဘူးဘောနော်အဲ့ကျွန်တော်တို့ဘောမှာဒီ Michael ဂျုံမြင့်မဖျက်မီသူရေးထားတဲ့ post ကဘာလဲဆိုတော့ဟဲ့အောင်ခင်ကြီးတဲ့ငါကမင်းနဲ့ဝင်ကိုခေါ်ရင်မင်းကမင်းရဲ့အမိကိုရမ်းပြရမှာလေတဲ့အဲ့တော့နောက်တစ်ခုကဘာလဲဆိုတော့ငါကမိုက်ကယ်ကြုံမြင်တယ်ဟဲ့အောင်ခင်မင်းကိုပေါ်ပဲထင်တယ်ကွာအဲ့တော့တတော်လေးကိုပေါက်ကွဲနေကိုရတယ်ဗျဒီမိုက်ကယ်ကြုံမြင်ကတို့ဘာတိခင်ယူအဲ့တော့သူကတော့နောက်မှပြန်ရှင်းပြထားတာတော့ကျွန်တော်ကကျွန်တော်အရင်မွေးတယ်ခွေးလေးခင်ယူပြောတာပေါ့နော်ဒီကျွန်တော်ချက်မောက်ကောင်းဆောင်ခင်ယူပြောတာမဟုတ်ဘူးဆိုတော့နံမရလဲသူ့ပဲသူခဲ့ပါတယ်သူ့အရာခွေးနံမင်းနဲ့ဒီကျွန်တော်ချက်ပေါက်ကောင်းဆောင်ခင်ယူနံမင်းနဲ့ဆိုတော့အဲ့တော့မင်းတို့အဘောက်တော့အဲ့လောက်ထိတော့မပြောသင့်ပါဘူးငါတို့ဒီပဲအချက် reaction လုပ်တဲ့အကောင်ယူကခင်ယူခွေးနံမနိုင်ဘူးပေါ့နော်အဲ့တော့သူကဘာပြန်ဖြေရှင်းလိုက်ရဲဆိုတော့မီစီမှတင်ထားတာကျွန်တော်ပြောတဲ့ခင်ကြီးဆိုတာတဲ့ခွေးခင်ကြီးကိုပြောတာတဲ့ကြိုက်ခိုင်ရေဩခရခင်ကြီးကိုပြောတာမဟုတ်ဘူးတဲ့ကျွန်တော်ပြောတဲ့ခင်ကြီးကကြိုက်ခိုင်ရေဩခရခင်ကြီးကိုပြောတာဆိုရင်ကျွန်တော်သမီးမှတိတ်ခါကြတယ်เนาะသူသမီးကဘယ်လောက်ဆောင်ဆင်းရှိတော့မသိဘူးအဲ့တော့ကျွန်တော်မပြောပါဘူးတဲ့အဲ့လိုမျိုးပြီးတော့မြန်မာပြည်ထဲမှာကျွန်တော်အသက်တိတ်ဆုံးတဲ့အထိမကြောက်မှာကတော့ကြိုက်ခိုင်ရေပါတီပါပါတယ်ဩခရပါပါတယ်ဆိုပြီး၎င်းကဆိုလိုက်တယ်ဘောနအဲ့တော့သူပြောချင်တာကတော့ကျွန်တော်တည်တဲ့တည်ကိုမကြောက်တာကတော့ကြက်ဖို့ပါတီကဩခရပါပါတယ်ဆိုတော့သူမချောင်းလို့ဒီစကားပြောတာပေါ့နော်အဲ့တော့သူကတော့ပြန်ဖြေရှင်းတာကကျွန်တော်ညာခွေးဆိုတော့မင်းတို့အကောင်ကြီးကလှုပ်လိုက်မင်းတို့အဖက်အချမ်းအကောင်ကြီးဆောက်ဆဲနေလို့တူလဲတူနိုင်ပါလေမင်းညာခွေးနံမင်းနဲ့ကြက်ဖို့ကောင်းဆိုတော့ဥခွင့်ရနံမင်းနဲ့ဆိုတော့အဲ့တော့ငါလည်းအဲ့လိုခွေးခွေးဆိုခဏခဏနဲ့မနိုင်ချင်ဘူးအဲ့တော့မင်းမိုက်ကယ်ဂျုံမင်းပြောလေပြောချင်စရာပေါ့ပဲနည်းနည်းတော့ခက်စီစင်တူပါရဲ့ဒါကျွန်တော်တို့ခွေးဘလူးဂျုံတင်နေပေါ့နော်အဲ့တော့ခဏခဏပြောရလည်းမကောင်းပါဘူးအဲ့တော့ဒါကျွန်တော်တို့နောက်မှာဟိုလုံးကအမေဆိုရင်ဗီဒီယိုပါလေးနဲ့ကျွန်တော်စတာလဲပြီးတော့ဒါကျွန်တော်နောက်ဆုံးမှလည်းဆရာကြီးဆိုဝင်ဆိုဗီဒီယိုပါလေးနဲ့ကျွန်တော်အဆုံးသတ်တာလဲကျွန်တော်နောက်မှဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ။ဝေကြီးခါကကျွန်တော်များများအမှုကြီးအားလုံးပါလေအကြီးကကကြဲကျွန်တော်ရေးခါကဆရာမင်းဆက်ကြပါမယ်တော့ဆက်ကြပါတော့တို့ရှားလို့ဆက်ကြည့်နော်။တယောက်ချင်းကိုခေါ်တော့ပြန်လာရှေ့ကျွန်တော်အဲ့ဒါပဲပြည်သူချစ်တဲ့အစိုးရဆိုတော့တယောက်ချင်းကိုယ်စားလှယ်တွေကိုရှေ့ကိုထုတ်ပြီးတော့ပြည်သူရှေ့ကိုထုတ်ပြီးတော့မကြေနိုင်ရင်ချက်ချင်းပြောလို့ရတယ်ဆိုပြီးတော့ကျွန်တော်တို့အမေကိုပြန်ပြီးတော့တရိယာဝါစီလို့ပေါ့အဲ့တော့ကျွန်တော်တလက်စာလေးနဲ့ဆူတော့ပါတယ်အမေအထဲမှာကျမ်းမှာရှိပါစီဆိုတော့အဲ့တော့ဒါကျွန်တော်တို့မနေ့ကဘူတာဘောရဲ့ဗီဒီယိုဖိုင်နဲ့ပတ်သက်လို့ဘူတာဘောပြောခဲ့တာကတော့သူတို့ဘက်ကနေပြီးတော့မှတောင်ယူမှုတောင်ခံမှုအပြည့်ဝပေးနိုင်တဲ့ဒါသူတို့ခေါင်းဆောင်ဗန်ဒီရောက်ကနေပြီးတော့မှအပြောဆိုလာခဲ့မယ်ဆိုရင်တော့ကျွန်တော်တို့ဘက်ကတော့သဒ္ဓနာနေနေနဲ့ကျွန်တော်တို့သူတို့သတ်မှတ်တယ်ဆိုရင်တော့သူတို့လည်းမနေနဲ့ကျွန်တော်တို့လည်းမနေဘူးအဲ့ဒီလိုမျိုးတာဝန်ယူနိုင်တဲ့ဒါအရာရှိရှိတယ်ဆိုရင်ဒါအချိန်မီလေးဒါကျွန်တော်တို့ဒါဆက်ပြလာပြီးတော့မှဒါပြောလို့ရတယ်အဲ့ဒါဆိုရင်သူတို့ဘက်ကလည်းလုံးဝဒီသရဏနိုင်မျိုးပေါ့မိသည့်အကြောင်းမျိုးကြောင့်ကြောင့်မှဒါဟိုတတ်မဆွဲတော့ပါဘူးဆိုတော့ဒါတာဝန်ယူမှုတာဝန်ခံမှုကတိပေးနိုင်ပြီဆိုတာနဲ့ကျွန်တော်ချက်ချင်းပြန်ဆင်းပေးမယ်ဟုတ်ကဲ့စစ်ကောင်စီတပ်တွေကိုမင်းတို့လည်းဒီကျွန်တော်လက်ခတ်တော့မှတာဝန်နိုင်မှာလုံးဝစစ်တပ်မဆွဲတဲ့တော့အဲ့တော့မင်းတို့ဘက်ကပြန်ပြီးတော့ဆုတ်ခွာမယ်ဆိုရင်မင်းတို့ဘက်ကတက်မလို့မဆွဲတော့ဘူးဆိုရင်ဒါကျွန်တော်တို့ကလည်း
တူတက်တယ်ပြန်လဲရုံသိမ်းပေးမယ်ပေါ့နော်အဲ့တော့ဒီ video file ကိုတော့ကျွန်တော်ပြန်ဖို့မပြတော့အဲ့တော့တော်တော်များကောင်းမှန်တယ်ကတော့ကျွန်တော်ရဲ့တစ်ထပ်တည်းကြားတယ်ပေါ့နော်အဲ့ကြောင့်ကျွန်တော်မနေ့ကခေါ်တယ်ဘုံပြောတာလည်းပါတယ်အဲ့တော့ကျွန်တော်ဒီနေ့ညပြောချင်တော့ကျွန်တော်လည်းဘာကောင်းဖို့ဘူးဒါပေမဲ့ order box ရှင်ကိုစကားလေးပါချင်တာကတော့ဒီ mail online စစ်ခွေးတွေလုံးဝအယုံကြည်မရှိပါနဲ့လို့ကျွန်တော်ပြောချင်တယ်သူတို့ဘက်ကဘာတွေပဲဂရိတွေပေးခဲ့ဟိုးလုံးနေတာကျွန်တော်တို့ video file အဟောင်းတွေရှိတယ်ဒါကျွန်တော်တို့ဘုံချုပ်ခင်ညလက်ထည့်တွေကအဲ့လိုမျိုးပဲတိုင်းရင်းသားဒီကျွန်တော်တို့ခေါင်းဆောင်ကိုနှုတ်ဦးတစ်ဖက်အခန်းထဲမှာခေါ်တွေ့တယ်ဂရိတွေပေးခဲ့တယ်ဒါပေမဲ့ဒီကောင်လေးဒီနေ့ခရီးပြင်မနေ့ပြန်ဖောက်ပြဖို့ဒီကောင်လေးတော့ကဒါအလွယ်ကူဆုံးပဲအဲ့တော့ဘုန်းကြီးတော်ကျွန်တော်ဒီနားကနေစကားလေးပါချင်ပါတယ်။ပါချုံဝဲဖြစ်ဖြစ်လက်ခတ်တော်မှာကိုတိန်ခဲ့ပြီးတဲ့ဒီကျွန်တော်တိုက်ပွဲမှာကိုလုံးဝချီးကျူးရအောင်ပြီးသွားပြီ။ဘယ်နည်းနဲ့မှကျွန်တော်တို့စစ်ကောင်စီဘက်ကိုပြန်မပေးပါနဲ့လို့ကျွန်တော်ဒီနားကနေတောင်းဆိုချင်တယ်။စစ်ကောင်စီကဘလောက်ထိရုံးမှန်တော့ကျွန်တော်အားလုံးသိခဲ့တိုင်းပဲဆိုဘုန်းကြီးတော်ကချက်ချင်းပြန်ဆင်းပေးမယ်ဆိုမနေ့ကသူပြောရတဲ့ဒီစကားလေးကကျွန်တော်တော်တော်လေးကိုစိတ်ပူပြီးတယ်ပေါ့။အဲ့တော့ကျွန်တော်တို့မနေ့ကသူကိုယ်တိုင်တွေးရှိထားတယ်ဒါကျွန်တော်လက်ခတ်တောင်းပေါ်ကဒီကျွန်တော်တို့ဗီဒီယိုလိုလိုရေရအလုံးလို့လည်းဒီကျွန်တော်တို့ဂျူသားရုပ်လိုလိုဒီချားတဲ့တာကျွန်တော်တို့မရောက်နိုင်ချင်ဘူးရဲ့မိမကျူကျူလာဒီကျွန်တော်တို့တခေါမရုပ်နဲ့ဆင်တူတဲ့အရုပ်တွေလည်းပါသေးတယ်ဆိုတော့ဒီဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်ပြီးတော့ကြည့်လိုက်အောင်ကဲဘုမကြည့်အောင်နော်ဂျူသားရုပ်တွေနဲ့ဒါတော့ဂျူမိမကျူကျူလာဒီဆောက်ဖောမနေရတော်လေးကိုဆင်ဘုမကြည့်အောင်နော်ဒါရိုက်တက်ဆင်နေကဲဒါတော့ဘိုးတော်ရုပ်တွေတော့ပါလိုက်သေးတယ်ဆိုတော့အားလေးရတော့ကျွန်တော်မနေ့ကနေပြောချင်တာပေါ့နော်အဲ့တော့မင်းတို့မဘာသာအကြီးကဲနေနော်အမျိုးဘာသာသာသနာဆိုတဲ့ကောင်တွေမင်းတို့မရောက်နိုင်ကိုယ်တိုင်ကိုဘယ်ရင်ယူရေရာယူလက်ခတ်တောင်ပေါ်မှာဒီလိုမျိုးဘာမဟုတ်တဲ့အယုတ်တွေကိုထားပြီးဓာတ်ရိုက်တက်စင်လို့ဘာလို့လဲတော်သေးတော့ဘိုတာဘောတွေးလို့ပေါ့နော်အဲ့တော့ကျွန်တော်တို့ကတော့မီးရှို့ဖျက်ဆီးစီခြင်းနဲ့ဒီကြားတဲ့ကျူကျူလာနဲ့သူတွေသူတွေရုံးလဲပါသေးတယ်ဆိုတော့ကျွန်တော်နောက်မှာဆရာကြီးစုံဝေးစုပြောတဲ့ဗီဒီယိုဗန်လေးတွေကိုကျွန်တော်အဆုံးသတ်ထားတယ်ဆိုတော့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဟုတ်ကဲ့ပြုတ်ပြသွားတဲ့ခဲ့ပါမလားတော့မသိဘူးကျွန်တော်ဒီမှာမေးကြည့်မယ်အဲ့ဒီဟာကိုဖြေနိုင်တဲ့သူဖြေပါနော်လက်ပဲရီနောက်ပြီးသွားပြီလားဟမ်ဟာတောက်ပြီးသွားပြီလားကရင်ကြီးတစ်ခွက်တောက်ပြီးပြီလားဟုတ်ကရင်ကြီးတစ်ခွက်တောက်ပြီးပြီလားတောက်ပြီးသွားပြီလားကရင်ကြီးရပါတယ်ဒါနဲ့ကရင်ကြီးဆိုရင်လက်ပဲရီလည်းမပိုင်ရင်တော့ကြာစိတ်ဆက်တော့ဘယ်လိုမှလဲကျင်းကြီးကြွက်လို့မှာဟုတ်လားတင်းကြီးဆိုရင်ကြာမှာစိတ်ထိတ်ရပဲဆိုတော့ကြာစိတ်မှာတယ်ကျင်းကြီးကြွက်လို့မှာနော်လက်ခတ်တော်မကွက်ဆိုပါရဲ့ဘာလို့လဲပေါ်ပေါ်စားစားနေတဲ့နော်စားစားစားတကပေါ်ပေါ်စားစားနေဒီလက်ခတ်တော်ကိုနော်ခဏဘုရားဘောလို့အခုနာငကနီစစ်ချောင်းလို့နော်တရားရီကနေပြီးတော့ပမင်းရဲ့တိတ်လိုက်တယ်ဘယ်နှနာရီနဲ့တိတ်လိုက်တယ်တကယ်တော့ကြည့်သူတို့တက်လာနော်အဲ့ဒါနဲ့ဒီလက်ခတ်တောင်စခန်းတိတ်လိုက်တိတ်လိုက်တော့ဆက်ကစားတော့ကဘာပြောလဲလျာကိုသူတို့သုံးလေးရက်အတွင်းတိတ်မယ်လို့နော်ဟိုကျော်ကိုပြောတာကလည်းတန်တာနေရင်နေတော့ပြန်တိတ်မယ်လို့ပြောစီပါပဲ33ရက်ရှိပါနော်အဲ့ပေါ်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 နဲ့တက်လာပြီးတော့ဘယ်လိုလဲစိတ်ရောခံလာဘူးလို့ပါလဲလေလက်ထက်တောင်အေးလက်ထက်တောင်တော့ဆိုရင်ပါလဲပေါ်စိပေါ်စိဒါတို့ဟာတရားဝင်ကိုတောင်းတာလားတရားရပါလဲလေပုံမှန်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 စာနဲ့အခုလည်းဒီတော့ပုံပုံတို့ကဘာမှပြောင်းလဲနေမရှိဘူးတရားဝင်ရဲ့နေလားအဲ့ဒါပုံမှန်